အားလုံးပဲမင်္ဂလာပါနော်ဒီနေ့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်တစ်ချက်ညှောက်ပြီးမှာကျွန်တော်တို့ဒီ thermostat ပေါ့နော် thermostat sensor ပေါ့နော် thermostat sensor အလုပ်လုပ်ပုံနဲ့ကျွန်တော်တို့ဒီ thermostat sensor ကိုကျွန်တော်တိုင်းပုံတိုင်းနည်းလေးပေါ့နော်ကောင်းမကောင်းဘယ်လိုစစ်လဲပေါ့နော်နောက်ပြီးတော့ဒီကောင်ဘယ်လိုအလုပ်လုပ်လဲပေါ့နော်ဒီကောင်တွေကကျွန်တော်တို့ဒီရေခဲတစ်တာမှာအများဆုံးသုံးတယ်ပေါ့နော်ရေခဲတစ်တာမှာအများဆုံးသုံးတယ်နောက်တစ်ခုကကျွန်တော်တို့ဒီကျွန်တော်အပူပေးတဲ့ကျွန်တော်ဒီရင်းနှီးအိုးတွေလျက်ရင်းနှီးအိုးတို့ကျွန်တော်ဒီအပူပေးတဲ့နေရာပေါ့နော်ကျွန်တော်ဒီဆိုင်တွေမှာသုံးတဲ့နေရာအပူပေးတဲ့ရင်းနှီးအပူပေးတဲ့ဥစ္စာတွေမှာလည်းဒီကောင်တွေအဲ့ဆက်တွေမှာအများဆုံးဟီတာတွေမှာအများဆုံးသုံးလို့ရှိရအောင်နော်ဒီကောင်တွေကโอเคဒီကောင်တွေကကျွန်တော်ဒီဒါရေခဲတစ်တာတွေကပေါ့နော်ရေခဲတစ်တာတွေကthermostat sensor ပေါ့နော်ကျွန်တော်အလွယ်ခေါ်မှဆိုဒီကောင် sensor ပေါ့နော် thermostat sensor ပေါ့အလွယ်ခေါ်တာတော့ကျွန်တော် sensor ပဲပေါ့နော်ဒီကောင်ဟောတော့ဒီကောင်ကသူအပူပေးတဲ့နေရာမှာလွတ်တယ်ပေါ့နော်ဒီကောင်ကကျွန်တော်ရေခဲတစ်တာမှာရေခဲတစ်တာတွင်းထဲမှာရှိရယ်နောက်တစ်ခုကကျွန်တော်ဒီ sensor တွေကကျွန်တော်တို့ကသူကပုံစံမျိုးလာတယ်ပေါ့နော်ပုံစံမျိုးဆိုတာအများကြီးတော့မဟုတ်ပါဘူးနော်သူကပုံစံကကျွန်တော်ဒီမှာအဝိုင်းလည်းရှိရပေါ့နော်အဝိုင်းရှိရနောက်တစ်ခုကကျွန်တော်တို့ဒီမှာ4000ရှိရပေါ့နော်4000ရှိရအဝိုင်းရှိရ4000ရှိရပြီးလို့ရှိရင်ကျွန်တော်တို့သူ့မှာဒီလိုဒီမှာဒီလိုမျိုး3ပင်ကျိုးလည်းရှိရပေါ့နော်သူက2ပင်ဒါပေမဲ့3ပင်ကျိုးဆိုတာ3ပင်ကကျွန်တော်ဒါခေါင်းကြတော့ဒါဖြူနဲ့တွဲထားတာပေါ့နော်1 set တွဲထားတာပေါ့နော်ဖြူနဲ့တော့ဒီလိုမျိုးပုံကုတ်ထုတ်ဒီလိုမျိုးအထောက်ထားတာဒီလိုမျိုးထုတ်ထားတဲ့ဥစ္စာ4ပင်ကျိုးလည်းရှိရဲဒါပေမဲ့ဖြူတက်ပေါ့နော်တိုင်မဖြူတက်ကျွန်တော်တို့ဒီဘက်က thermostat ဒီဘက်က sensor တက်ပေါ့နော်โอเคနော်ဒီကောင်ရဲ့အလုပ်ပုံကဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့ရေခဲတစ်တာထဲမှာပေါ့နော်ရေခဲတစ်တာထဲမှာကျွန်တော်တို့ရေခဲကိုအရေဖြော်တဲ့နေရာမှာသူကအဓိကတောင်းဝင်ယူတဲ့ဥစ္စာပေါ့နော်ဒီကောင်ကကျွန်တော်ဒီကောင်ကျွန်တော်ထဲမှာရေခဲတစ်တာထဲမှာကျွန်တော်အချိန်နဲ့ရေခဲတစ်တာ run နေတဲ့အချိန်မှာသူကထဲမှာရေခဲတွေအများကြီးဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တနေ့ကကျွန်တော်ဟီတာအကြောင်းလေးကျွန်တော်ပြောပြီးတော့ကျွန်တော်တင်ပေးတာရှိရနော်ကျွန်တော်ဒီမှာဟီတာအပူပေးတဲ့ကောင်ပေါ့နော်ဟီတာနဲ့ဒီကောင်နဲ့ဒီကောင်ကဟီတာကိုအပူပေးစေတာပေါ့နော်ဒီကောင်အလုံးမှဟီတာအပူပေးတာပေါ့နော်ကျွန်တော်ဒီဟီတာ class ကโอเคအဲ့တော့ဒီကောင်ကကျွန်တော်ဒီရေခဲတစ်တာထဲမှာဒီကောင်ကထဲမှာရေခဲတွေအများကြီးဖြစ်သွားတဲ့အချိန်မှာသူ့ရဲ့အလုပ်ပုံကကျွန်တော်တို့ဒီတိုင်းဆိုလို့ရှိရင်သူကဘာဆက်တယ်မှမရှိဘူးသူ့ရဲ့အလုပ်ပုံပေါ့နော်ဒီကောင်ထဲထဲမှာရေခဲတွေအများကြီးဖြစ်သွားတယ်အခုကျွန်တော်တို့ဒီကောင် wire နဲ့ကျွန်တော် join နာမယ်နော်မိ join နာမယ်ပေါ့ဒါပေမဲ့ तू ကအလုပ်မလုပ်ဘူးလောလောဆယ်မှာ तू ကဘာလို့ तू ကဘာကြောင့်ဘာဖြစ်မှအလုပ်လုပ်မလဲ तू ကအေးမှအလုပ်လုပ်တယ် तू ကအေးမှ तू ကအလုပ်လုပ်တယ်မအေးလို့ရှိရင် तू ကဒီတိုင်းဆို तू ကအလုပ်မလုပ်ဘူးပေါ့နော်အဲ့တော့သူ့ကိုတိုင်းမယ်ဆိုလို့ရှိရင်လေကျွန်တော်တို့ကဒီတိုင်းတိုင်းလို့မရဘူးပေါ့နော်သူ့ဘာလို့ဆိုတော့ तू ကဒီကောင်ကအေးသွားပြီဆိုတော့မှကျွန်တော်တို့ဒီမှာတစ်ခုနဲ့တစ်ခုက तू ကအဆက်တယ်ဒီနှစ်ခုမှာ तू ကအဆက်တယ်ရှိသွားတယ်ပေါ့နော်ဒီနှစ်ခုကျွန်တော်တိုင်းလို့ရအောင်ပေါ့နော်သူ့ရဲ့အတွင်းထဲရောက်စားပေါ့နော်ကောင်းမကောင်းကျွန်တော်တိုင်းမှာပေါ့နော်ဒီတိုင်းတိုင်းလို့ရှိရင်ကျွန်တော်တို့ကမရဘူးပေါ့နော်ကျွန်တော်တို့ခုမှမီတာနဲ့ကျွန်တော်တို့တိုင်းမယ်ဒီကောင်ကောင်းမကောင်းကျွန်တော်တို့စစ်မယ်โอเคကောင်းမကောင်းစစ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီတိုင်းတိုင်းလို့မရဘူးကျွန်တော်တို့ကသူ့ကိုအေးဝါမှာအေးတာတော့မှကျွန်တော်တို့ကအခုမှပေါ့နော်ကျွန်တော်တို့နိုင်ဝက်လောက်ထဲမှာရေခဲဖြစ်သွားတယ်ဆိုတော့မှထဲမှာရေခဲဖြစ်သွားမှဒီကောင်ကစပြီးလွတ်တယ်ပေါ့နော်ဒီကောင်ကအပူပေးလိုက်တော့မှကျွန်တော်တို့ကheater glass ကဒီကောင်လုံးမှ heater glass ကိုသူကအပူပေးလိုက်တာပေါ့နော်အဲ့လိုပုံစံမျိုးအဲ့တော့ဒီကောင်ကိုကျွန်တော်တို့ကတိုင်းမှုဆိုလို့ရှိရင်ကောင်းမကောင်းဘယ်လိုတိုင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘုံရေခဲတစ်တာထဲမှာကျွန်တော်တို့ရေခဲတစ်တာထဲမှာအလုံးလုံးကျွန်တော်တို့နိုင်ဝက်လောက်စောင့်အောင်နော်ဒီကောင်လောလောဆယ်ကျွန်တော်တိုင်းပြမယ်နော်ဒီကောင်ဒါမထည့်ခင်မှာကျွန်တော်တိုင်းပြမယ်ဒီကောင်ဘယ်လိုဆက်သွယ်ရှိလဲအလုပ်လုပ်လားမလုပ်လားပေါ့နော်ကျွန်တော်တိုင်းလို့ရရင်ကျွန်တော်မီတာဖတ်တယ်မဖတ်ဘူးပေါ့နော်ကျွန်တော်ဒီမှာအတန်မီစနစ်နဲ့ကျွန်တော် on scale မှာကျွန်တော်ထားပြီးတိုင်းလို့ရတယ်ပေါ့နော် on scale မှာကျွန်တော်ထားလိုက်မယ်ကျွန်တော်မှာနဲ့ club meter နဲ့ကျွန်တော်setတိုင်းပြပါနော်โอเค
okay ဒီကောင်သူကလောလောဆယ်ကျွန်တော်ဒီလိုတိုင်းတဲ့အချိန်မှာ okay တော့ဒီမှာ on screen မှာတိုင်းတယ်တော့မီတာမဖတ်ဘူးပေါ့နော်မီတာမဖတ်ဘူးပြီးလို့ရှိရင်ကျွန်တော်တို့ buzzer အတမမြည်ဘူးဒီတိုင်းဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒါ buzzer အတမမြည်တယ် on screen မှာကျွန်တော်ထားရတယ်သူကမီတာလည်းဖတ်မယ်ပြီးလို့ရှိရင်သူကအတမမြည်ရမှာပေါ့နော်သူကအဆက်အသွယ်ရှိရမှာပေါ့နော်အခုလို့ရှိရင်မှသူကဘာမှအလုံးမလုပ်ဘူးပေါ့နော်ပြောမှဆိုလို့ရှိရင်သူကမအေးတဲ့အတွက်သူကအလုံးမလုပ်ဘူးပေါ့နော်သူကပူနေသူကအလုံးမလုပ်ဘူးဒီလိုနွေးနေဘူးလုံးမလုပ်ဘူးသူကအေးသွားမှသူကလွတ်တာအေးရတော့မှကျွန်တော်တို့ကဒီတာမန်အေးမဟုတ်ဘူးเนาะအရင်အေးသွားမှသူကအရင်အလွန်ခဲပြီးအေးသွားမှအဲ့ချိန်ကျမှဒီကောင်ကအလွတ်တယ်ပေါ့เนาะသူရဲ့လွတ်ပေါ့โอเคကျွန်တော်မတိုင်းပြတာသူမဖတ်ဘူးเนาะโอเคကျွန်တော်နောက်တစ်ခုကျွန်တော်တိုင်းပြမယ်เนาะသုံးပင်ကျူပေါ့เนาะနောက်တစ်ခုတိုင်းပြမယ်ကျွန်တော်တို့ကသူ့စစ်ပုံစင်နေရကောင်းမကောင်းစစ်ပုံစင်နေရကျွန်တော်ဒီတိုင်းစစ်လို့မရအောင်เนาะဒီမှာမီတာနဲ့ကျွန်တော်တိုင်းတယ်သူဘာမှမဖတ်ဘူးโอเคเนาะကျွန်တော်နောက်တစ်ခုကျွန်တော်ထပ်တိုင်းပြမယ်เนาะကျွန်တော်ဒီတစ်ခုပြီးလို့ရှိရင်သူ့ကောင်းမကောင်းကျွန်တော်တို့စစ်ဖို့တက်ကကျွန်တော်ချက်ပြပြီမယ်เนาะဘယ်လိုလဲဆိုโอเคဒီမှာကျွန်တော်ထပ်တိုင်းတယ်เนาะဒါနောက်တစ်ခုเนาะsensor ဒီကောင်ဒီ sensor ကြတော့ဒါ universal ပေါ့နော်ဒီကောင် universal ဒီကောင်ကကြတော့ကျွန်တော်တို့ဒီကောင်နေကြတော့ကျွန်တော်အများဆုံးကျွန်တော်တို့ဒါလည်း universal ပုံစံပဲကျွန်တော်ဒါပေမဲ့ဒီကောင်ကကျွန်တော်တို့ကအများဆုံးကျွန်တော်တို့ alpha ရေခဲတိတာတွေမှာကျွန်တော်သုံးလို့ရှိရပါတော့3ပင်ကျူကျွန်တော်4ပင်ကျူလည်းရှိရပါတော့4ပင်ကျူကျွန်တော်တို့ဒီ Samsung တွေမှာသုံးတာရှိရနော်4ပင်ကျူဆိုတာ3ပင်ကျူ4ပင်ကျူဆိုတာကျွန်တော်တို့ကဒီ sensor မှာ2ပင်ပဲပါတယ်နော် wire ဒါပေမဲ့သူကဖြူနဲ့တွဲလိုက်တဲ့အတွက်ပေါ့နော်ဖြူနဲ့ဒီကောင်တွဲပြီးတော့ဒီကောင်3ပင်လောက်ထားတယ်နော်ဟိုကောင်တော့4ပင်ကျူကြောက်လဲသူကဘေးမှာဖြူရတတ်ကျွန်တော်ဒီလိုမျိုးထုတ်ထားတယ်ဘေးမှာဖြူတတ် sensor တတ်အဲ့လိုမျိုးနော်โอเคဒီကောင်ကျွန်တော်တိုင်းတော့လဲဒီမှာနော်ဘာတမ်းမှမမြည်ဘူးပေါ့နော်ကျွန်တော်ဘာစဲအတန်နဲ့ကျွန်တော် home screen မှာထားပြီးတိုင်းတာနော်အတမီစနစ်နဲ့ပေါ့နော်ကျွန်တော်တိုင်းတာရယ်ဘာမှမမြည်ဘူးပေါ့နော်โอเคဒီကောင်ကိုကျွန်တော်ဘယ်လိုတိုင်းမလဲโอเคကျွန်တော်ဒီမှာရေခွက်တစ်ခွက်ယူလိုက်မယ်နော်ဒီကောင်ကောင်းမကောင်းစစ်ပုံစင်လေးကျွန်တော်ချက်ပြကျွန်တော်ရေခွက်တစ်ခွက်ယူလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီပစ္စည်းလေးတွေကိုကျွန်တော်အကုန်လုံးကျွန်တော်ရေခွက်ထဲမှာထည့်လိုက်မယ်နော်โอเคကိုရေခွက်ထဲကျွန်တော်ထည့်လိုက်မယ်ကျွန်တော်တစ်ခုချင်းကျွန်တော်ရေခွက်ထဲထည့်လိုက်မယ်โอเคကျွန်တော်5ခုထည့်လိုက်တယ်ပေါ့နော် sensor thermostat sensor 5ခုကျွန်တော်ထည့်လိုက်တယ်โอเคဒီကောင်ကိုကျွန်တော်တို့ဒီလိုထည့်ပြီးတော့ကျွန်တော်ရေခဲတစ်တာထဲမှာကျွန်တော်တို့အနည်းဆုံးနိုင်ဝက်လောက်ကျွန်တော်တို့ထားရမယ်နော်နိုင်ဝက်လောက်ထားတော့မှဒီကောင်ဒီထဲမှာခဲပြီးအရင်အေးသွားတော့မှဒီကောင်ကစပြီးလွတ်တယ်တစ်ခုနဲ့တစ်ခုကျွန်တော်တို့တိုင်းလို့ရမယ်နော်ကျွန်တော်ကောင်းမကောင်းအဲ့တော့မှကျွန်တော်တို့တိုင်းလို့ရမယ်ဒီကောင်โอเคကျွန်တော်လောလောဆယ်ကျွန်တော်ရေခဲတစ်တာထဲမှာကျွန်တော်ဆက်ထည့်လိုက်မယ်နော်အခုပဲရေခဲတစ်တာတွေကနော်ဒါရေခဲတစ်တာတွေကအခုပဲထုတ်လာရပါတော့ဒီကောင်ဒါဆိုလို့ရှိရင်အခုဆိုလို့ရှိရင်ဒါတိုင်းလို့ရပြီပေါ့နော်ကျွန်တော်ရေခဲတစ်တာတွေမှာရေခဲသွားအောင်ပေါ့နော်ဒီလိုရေခဲသွားအောင်ကျွန်တော်ထားလိုက်တယ်ပြီးလို့ရှိရင်ရေခဲသွားပြီဆိုလို့ရှိရင်ဒီကောင်တွေလှုပ်ပြီပေါ့နော်အခုဒီနှစ်ခုကျွန်တော်တိုင်းပြမယ်နော်ကျွန်တော်ဒီမှာကျွန်တော်မီတာကိုကလပ်မီတာနဲ့ကျွန်တော်တိုင်းတာကလပ်မီတာကိုကျွန်တော်ဒီမှာဘာစင်မှာကျွန်တော်ထားရတယ်နော်ကျွန်တော်ဒီမှာတမ်မီစနစ်နဲ့ပေါ့နော်ဒီနှစ်ခုအခုကျွန်တော်ဒီမှာတိုင်းလို့ရပြီเนาะဒီကောင်တစ်ခုဒီလိုတိုင်းလိုက်လို့ရှိရင်ဒီမှာသူအလုတ်စားလုပ်ပြီပေါ့เนาะโอเคဒါဆိုလို့ရှိရင်ဒီကောင်ကောင်းတယ်ပေါ့เนาะဒီ sensor ကောင်းတယ်ပေါ့เนาะပြီးလို့ရှိရင်ကျွန်တော်ဒီနှစ်ခုကျွန်တော်တိုင်းပြမယ်โอเค
okay ဒီ sensor မကောင်းဘူးပေါ့နော်ဒီ sensor မကောင်းဘူးပြီးလို့ရှိရင်ကျွန်တော်နောက်တစ်ခုကျွန်တော်ထပ်တိုင်းပြမယ်okay ဒီ sensor ကောင်းတယ်ပေါ့နော်ဒီ sensor ကောင်းတယ်ပေါ့နော် sensor ကောင်းတယ်ပြီးလို့ရှိရင်ကျွန်တော်နောက်တစ်ခုထပ်တိုင်းပြမယ် okay ဒီ sensor ကောင်းတယ်ပေါ့နော် okay ကျွန်တော်နောက်တစ်ခုထပ်တိုင်းမယ်သူလုံးရေခဲဝါမှဒီကောင်အစပြီးလှုပ်တယ်ဒီကောင်ကဒီတိုင်းဆိုလို့ရှိရင်ဒီတမိုဆက်ဆာကဒီကောင်အလုံးမလုံးဘူးပေါ့နော်ဒီတိုင်းဆိုလို့ရှိရင်သူကရေခဲဝါမှစပြီးဒီကောင်လှုပ်တယ်โอเคဒီကောင်ဆိုလို့ရှိရင်ဒါမကောင်းဘူးပေါ့နော်ဒီကောင်ဒါအဟောင်းအပြတ်ပေါ့နော်ဒီကောင်ဆိုလို့ရှိရင်ဒါအဟောင်းပေါ့နော်โอเคဒီနေ့ကိုကျွန်တော်တိုင်းပြမယ်โอเคဒါဆိုရင်ဒါကောင်းတယ်ပေါ့နော်โอเคဒါတမိုစတက်တိုင်းမတိုင်းနေလေးပေါ့เนาะကျွန်တော်ကောင်းမကောင်းစစ်တဲ့ပုံလေးပေါ့เนาะဒီလောက်ဆိုလို့ရှိရင်ကျွန်တော်ချင်းကြီးကိုယ်နဲ့နားလည်သဘောပေါက်မယ်လို့ထင်ပါတယ်เนาะအားလုံးပဲဒီနေ့တော့ဒီလောက်ပါပဲเนาะ